huge cockroach. Oh my god. Oh. RA စာပေရှည်တွေကိုကိုဟန်ကြောက်ရတယ်လို့မျိုးလန့်နေတဲ့ GED student တွေအတွက်ဒီလို long paragraph တွေကိုစနစ်တကျဖတ်လို့ရတဲ့နီလန်း3ခုကိုကျွန်တော်ဝေမျှပေးရမှာပဲဖြစ်ပါတယ်။ Okay စကားရှည်မနေပဲတကားပဲမိပဲနေချက်တဲ့ဗီဒီယိုလေးကိုစလိုက်ကြရအောင်။ So ကျွန်တော်တို့အရေးဆုံးကိုယ့်ကိုမေးကြည့်အောင်ငါစာဖတ်ရှည်တွေဖတ်ရင်ဘာပြဿနာတွေငါမှရှိနံပါတ်1ဘာပြောမှနားမလဲနံပါတ်2စာဖတ်နေတယ်လို့ခံစားရတယ်နံပါတ်3စာပိုက်ရှင်နဲ့မေးတဲ့ question type တွေဖြေမှားတာကြီးကများနေဆိုတော့ဒီပြဿနာ3ခုမှာဖြေရတဲ့အကြောင်းရင်းကကျွန်တော်သိသလောက်ဆိုရင်ကိုလူတို့စာပိုက်ရှင်တွေဖတ်တာနားမလည်နောက်တစ်ခေါက်ထပ်ဖတ်နောက်တစ်ခေါက်ထပ်ဖတ်လုပ်တယ်ပြီးတော့မေးခွန်းကမေးတဲ့အဖြေရှာဖို့စာပိုက်ကိုနောက်တစ်ခေါက်ထပ်ဖတ်ဆိုတော့စုစုပေါင်းဆို3ခေါက်တိကျအဖြေကိုဒါလေးဖြစ်လောက်ပါတယ်ဆိုပြီးရွေးလိုက်တယ်နောက်ပြီးကြတော့အဖြေစစ်လိုက်ရင်တကယ်တမ်းကျတော့မှားနေဒီလီလန့်နဲ့စာဖတ်မယ်ဆိုရင် effective မဖြစ်ဘူးလို့မပြောချင်ဒါပေမဲ့သူ့ထက်ပိုကောင်းတဲ့နည်းနဲ့ဖတ်မယ်ဆိုရင်တော့အဖြေကိုအချိန်တို့အတွင်းစာပိုက်ရှိထဲမှာ easy ရှာနိုင်ပါတယ်ဆိုတော့အဲ့ဒါကတခြားမဟုတ် skimming scanning close reading skimming ဆိုတာကဘာလဲဆိုတော့ reading for gist ပြောချင်တာစာပိုက်ရဲ့ general idea ကိုသိရရုံလောက်ပဲဖတ်တာဆိုတော့ဒီ reading technique ကိုဘယ်ချိန်ဘယ်ခါမှသုံးလဲဆိုရင်ဥပမာလမ်းက sign post တွေဘေးဘုတ်တွေမှာကိုက bus ကားပေါ်ကနေလှမ်းမြင်ဒီဟာတွေကို10စက္ကန့်အတွင်းဖတ်ရုံတမယ်ဆိုတဲ့သဘောပေါ့ဆိုတော့ skimming ကိုဘယ်လိုလေ့ကျင့်ရမလဲမေးမယ်ဆိုရင်သူ့ရဲ့အလွယ်ဆုံးနည်းကတော့စာပိုက်မှာရှိတဲ့ခေါင်းစဉ် title နောက်တစ်ခုပထမစာကြောင်းရဲ့ topic sentence နောက်တစ်ခုကကြတော့နောက်ဆုံးစာကြောင်း last sentence ကိုဖတ်ရုံပါပဲဆိုတော့ဒီနည်းလမ်းကလုံးဝကြီးစာပိုက်ကြီးတစ်ခုလုံးကိုတေချာနားလည်သွားတာမျိုးမဟုတ်ပဲဒီ paragraph ရဲ့ overview အကျဉ်းလေးကဘာလဲဆိုတာလေးကိုတော့ခံမှန်းလို့ရပါတယ်ဆိုတော့ကျွန်တော်နဲ့အတူတူတစ်ချက်လောက်တကယ်လိုက်လုပ်ကြည့်ရအောင်ဒီအခုမြင်ရတဲ့ fiction စာပိုက်ရှည်ကကျွန်တော်တို့ဒီနေ့လေ့ကျင့်မယ်စာပိုက်ရှည်ပဲဖြစ်ပါတယ်ဘယ်လောက်ရှည်လဲဆိုတော့ကြည့်မယ်ဆိုရင်ဥမာ3မျက်နှာလောက်ရှိပါတယ်ဆိုတော့စာပိုက်15ပိုက်နဲ့ရေးထားတဲ့ fiction စာပိုက်ရှည်ပဲဖြစ်ပါတယ်ဆိုတော့ဒီ15ပိုက်လုံးကိုအကုန်လုံး live ဖတ်နေမယ်ဆိုရင်မိကုံးဖြစ်ဖို့အချိန်မရဘူးဆိုတော့ကျွန်တော်ခုနကပြောတဲ့ skimming ဆိုတဲ့ reading technique ကိုသုံးပြီးတော့ဒီဟာကိုလေ့ကျင့်ပါမယ်ဆိုတော့မလေ့ကျင့်ခင်အရင်ဆုံးပါတည်ထားတင်နေဆိုတော့ခုနကကျွန်တော်ပြောခဲ့တဲ့စာပိုက်တစ်ပိုက်ရဲ့ main idea ရကျင်နေဆိုရင်ပထမ first sentence topic sentence ကိုဖတ်ရင်ရပြီလို့ပြောပါတယ်သို့မဟုတ် the last sentence ကိုဖတ်ရင်ဒီစာပိုက်ရဲ့ main idea ချင်းချုပ် overview လေးကိုသိနိုင်တယ်လို့ပြောခဲ့ပါတယ်ဒါပေမဲ့တချို့ main idea တွေကစာပိုက်ရဲ့အလယ်ထဲမှာရှိတတ်ပါတယ်ဥပမာဆိုရင် you may have to discover within the passage which is most difficult to find the main idea so တချို့စာပိုက်တွေက main idea ကိုစာပိုက်ရဲ့အလယ်ထဲမှာထည့်ရေးထားတတ်တယ်တချို့ကကြတော့စာပိုက်ရဲ့ပထမစာကြောင်းနဲ့နောက်ဆုံးစာကြောင်းတွေမှာပဲထည့်ရေးထားတတ်တယ်ဒီမှာလည်း example ရေးထားပါတယ်ဆိုတော့ဒီလိုမျိုး main idea ရှာတဲ့နည်းကိုဘာရုံစာအုပ်မှာတလို့ရေးထားပါတယ်ဆိုတော့ကျွန်တော်တို့အခုလေ့ကျင့်မဲ့စာပိုက်ကလည်း main idea ကိုအလယ်ထဲမှာတွေ့ချင်တွေ့မယ်သို့မဟုတ်ခုနပြောလို့ပထမစာကြောင်းနဲ့နောက်ဆုံးစာကြောင်းတွေမှာတွေ့ချင်တွေ့နိုင်တယ်ဆိုတော့ကိုယ့်ဘာသာကိုချင်းချင်းပြီးတော့အဆင်ပြေလို့ဖတ်ရမှာပဲဖြစ်ပါတယ်ဆိုတော့ဒီစာပိုက်ရှည်ကို main idea ရဖို့အတွက်ကျွန်တော် practice question 3ခုလုပ်ပေးထားပါတယ်ဆိုတော့အဲလိုကျွန်တော်တို့လေ့ကျင့်ကြရအောင်ဆိုတော့ဒီမှာအခုမြင်ရတဲ့အတိုင်းပဲဒီ practice question ကခုနကကျွန်တော် fiction စာပိုက်ရှည်ရယူလာတဲ့စာပိုက်အပိုင်းစာလေးပဲဖြစ်ပါတယ်ဒီ practice question မှာကျွန်တော် level 3ခုခွဲထားပါတယ်အခု level က easy level အခုလုပ်ပေးရမှာကျတော့ကျွန်တော်တို့ဒီသူ့မှာပါတဲ့စာပိုက် information ကိုဒီဘေးက heading နဲ့တွဲပေးရမှာဖြစ်ပါတယ်ဒါလည်းဖို့အချိန်1 minute ပေးပါမယ်ဆိုတော့ဒါဆိုရင်ကျွန်တော်အဖြေတူတိုက်ကြည့်ပါမယ်ဆိုတော့ number 1က paragraph G နဲ့တွဲရမှာပဲဖြစ်ပါတယ်ဆိုတော့ဘာဖြစ်လို့လဲဆိုတော့ဒီမှာ heading မှာ accusation ဆိုတဲ့ keyword နဲ့ဒီ paragraph G မှာပါတဲ့ accusation ဆိုတဲ့ keyword နဲ့တွားတိုက်နေလို့ပဲဖြစ်ပါတယ် number 2ကကြတော့
paragraph F နဲ့တွဲရမှာပဲဖြစ်ပါတယ်ဘာလို့လဲဆိုတော့ဒီမှာ the father recognized the gravity of the injury သူကလေးတွေရဲ့ဒဏ်ရာကသူ့ရထွက်တာလုံးဝမရက်ဘူးပေါ့နော်ဒီစာပဲမှာတွားကြည့်မယ်ဆိုရင်လည်းသူ့ဖေကသူ့ကလေးတွေဒဏ်ရာရပြီဆိုတာတီးလိုက်တာနဲ့တပြိုင်နက်ကားပေါ်ကနေအမြန်ဆင်းလာပြီးတော့သူ့ကလေးတွေရဲ့အခြေအနေကိုတွားပြီးထိန်းချောင်းကြည့်မှတ်ပါတယ်ဆိုတော့ number 2က paragraph F နဲ့တွဲရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်နောက်တစ်ခုတွားကြပါမယ်နောက်တစ်ခုကလည်းခုနလိုမျိုးပဲ matching heading လုပ်ပေးရမှာဖြစ်ပါတယ်ကျွန်တော်ခုနပြောလို့စာပိုက်တစ်ပိုက်ရဲ့ main idea ရှာနေတယ်ဆိုရင်ပထမစာကြောင်းနဲ့နောက်ဆုံးစာကြောင်းတို့မဟုတ်အလဲကစာကြောင်းတစ်ခုကိုဖတ်လိုက်ပြီးဆိုတာနဲ့ main idea ကိုတန်းရှာနိုင်ပါတယ်အကုန်လုံးဖတ်စရာမလိုပါဘူးဒီလိုလုပ်ချင်းကကိုယ့်ရဲ့ speed reading ကို improve လုပ်တယ်လို့မျိုးဖြစ်ပါတယ်ဆိုတော့တန်းနိုင်ဆို1 minute တွင်ပြီးအောင်လုပ်ကြည့်ပါโอเคဒါဆိုရင်ကျွန်တော်အဖြေအတူတူတိုက်ကြည့်ပါမယ်ဆိုတော့ number 1က paragraph E နဲ့တွဲရမှာပဲဖြစ်ပါတယ်ဘာဖြစ်လို့ဆိုတော့ဒီမှာဆိုရင် narrator's dark psychological confession narrator ရဲ့သူ့ရဲ့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ confess ဝန်ခံတဲ့အကြောင်းအရာကိုပြောထားတဲ့စာပိုက်နဲ့တွဲပြဖြစ်ပါတယ်ဆိုတော့ paragraph E မှာကြည့်မယ်ဆိုရင်ပထမစာကြောင်းမှာ my own Saturday morning happiness was more complex ဆိုတော့ဒီမှာကြည့်မယ်ဆို happiness က keyword ပါပဲ happiness ဆိုတာအဖတော့ psychological state ပေါ့နော်ဒါမှမဟုတ် emotional state နောက်ဆုံးစာကြောင်းကိုကျွန်တော်တို့တွားဖတ်ကြည့်မယ်ဆိုရင်လည်း I did wish that just once he to be hard bad enough to cry which would lessen the gulf I perceive between him and me ဆိုတော့ဒီမှာဆို तू ကဖြစ်စေချင်တာပေါ့နော်ဒါပေမဲ့တကယ်တော့မဖြစ်သွားဘူး तू တကယ်ဖြစ်စေချင်တဲ့အကြောင်းအရာကိုဝန်ခံတဲ့အတွက်ဒီ paragraph E က number 1နဲ့တွဲပြမှာဖြစ်ပါတယ် number 2ကကြတော့ paragraph D နဲ့ကျွန်တော်တွဲပြရမှာဖြစ်ပါတယ်ဘာဖြစ်လို့ဆိုတော့ဒီမှာဆိုရင် narrator ရဲ့အဖေရဲ့သူ့ငယ်ဘဝကြီးပြင်းလာတဲ့အကြောင်းအရာကိုပြောထားတဲ့အတွက် paragraph D မှာလည်းဒီကနေသွားတိုင်နေပါတယ်ဖတ်ကြည့်မယ်ဆိုရင်သူ့အဖေကသူငယ်ငယ်တုန်းကအိမ်လုပ်တွေစတိုင်းနေဝင်နာနေပြီးနေထွက်တဲ့အချိန်ဒီမနာတဲ့လောက်ရတယ်သူ့မှာကလေးစော့ချိန်ကစားချိန်တော့မရှိပါဘူးဒါကြောင့်သူ့ကလေးတွေကိုလည်းသူ့လိုမျိုးမဖြစ်အောင်လို့လွယ်လွယ်လပ်ပေးစော့ခွင့်ပေးထားပါတယ်ဒါကြောင့်မို့ paragraph D က number 2နဲ့တွဲမှာဖြစ်ပါတယ်ဆိုတော့နောက်ဆုံး level heart level ရောက်ပါပြီဆိုတော့ paragraph 3ခုရှိပါတယ်ဒီတစ်ခေါက်တော့နည်းနည်းခက်တဲ့အတွက်10မိနစ်နဲ့30စက္ကန့်ပေးပါမယ်ဆိုတော့အတက်နိုင်ဆုံးကြိုးစားပြီးလုပ်ကြည့်ပါပြီးကြရင်ကျွန်တော်အဖြေတူတိုက်ကြည့်ပါမယ်ဆိုတော့ဒီမှာ persistent pleading ဆိုတာဇရိုက် pleading ဆိုတာတောင်းဆိုတာပေါ့နော်ဆိုတော့ဒီလိုတောင်းဆိုတာနဲ့စီမင်းစည်းကမ်းချက်တွေတဖြည်းဖြည်းရုပ်ရောက်လာရပေါ့နော်ဆိုတော့အဖြေက just a little we pleaded just 5 minutes just around this one corner please so over time we went from no suffering to no suffering till we are headed back home that's limiting the amount of time for an injury to occur ဆိုတော့ဒီမှာဒါကြည့်မယ်ဆိုရင်ဒီ information ကဒီ heading နဲ့သွားစင်နေမှာလို့ကျွန်တော် number 1က paragraph B နဲ့တွဲပေးရမှာပဲဖြစ်ပါတယ် why so much worry about us getting hard
မှာ HUR ဒီဟာဆိုတာ synonyms of injury ပေါ့နော်နာကျင်တာဒီမှာနောက်တစ်ခုကြည့်မယ်ဆိုရင်လည်း how will we know the game was over of course our injuries were not serious a jam finger a skin knee ဘယ်လို type of injury တွေကို narrator ဒီစိတ်ဒီမှာပြောပြတယ်ဒီမှာကြည့်မယ်ဆိုရင်ဒီ paragraph C က injury အကြောင်းပြောထားတဲ့အတွက်မို့လို့ number 2နဲ့တွဲပြောမှာဖြစ်ပါတယ်ဆိုတော့ number 3နောက်ဆုံးဟာကြတော့ aggressive confrontation between neighboring father ဆိုတော့ဒီမှာဆိုရင် aggressive ဆိုတဲ့ keyword ပါတယ်ဒီမှာကြည့်မယ်ဆိုရင်လည်း Tell me about this servant, he demanded, leaning toward him aggressively, his belt marked a bright purple. ဆိုတော့ဒီမှာ keyword aggressive မှာ aggressive ဒီ narrator အဖေနဲ့ neighbor father ကြီး Mr. Marconi နဲ့စကားများနေဟာကိုပါစာပိုက်ထဲမှာသူထည့်ပြောထားတယ်ဆိုတော့ number 3က paragraph A နဲ့တွဲပြောမှာဖြစ်ပါတယ် Okay, so ကျွန်တော် skimming လုပ်ပြီးသွားပြီ skimming ပြီးတော့နောက်ဆင့်ကဘာလဲဆိုတော့ scanning မှာ scanning ဆိုတာ reading for specific details အတွက်ဖတ်တာ It's not like you read the whole passage in detail but rather you read only the section of the text that give you the correct answer to the question. So scanning ဆိုတာလွယ်လွယ်ပြောရမယ်ဆိုရင်လိုတဲ့ paragraph အပိုက်တစ်ခုကိုဖတ်မှာဒီမှာတည်ထားလို့ရတာကတချို့ question တွေမှာ keywords လေးတွေပေးတတ်ပါတယ်ဥပမာ what is the main purpose of paragraph 4 based on paragraph 9 what is the main reason the narrator's father let the blinds serve the track so ဒီမှာ keywords လေးတွေကိုကြည့်ကြည့်မယ်ဆိုရင် paragraph 4 and 7 so ဒီမေးခွန်းလေးရဲ့အဖြေရကိုတစ်ပိုက်လုံးဖတ်ရမှာလို့စရုပ်ရစာပိုက်နဲ့စာပိုက်9ခုမြောက်ကဟာလေးကိုဖတ်ရမယ်နောက်ပြီးမေးခွန်းကမေးတာက narrator ရဲ့အဖြေကဘာလို့သူ့သားတွေကိုဂုဏ်တင်ကမောင်းခွင့်ပေးလိုက်တာလဲဆိုတဲ့အကြောင်းပြချက်ကိုမေးတာအဲ့တော့အစာပိုက်ထဲမှာတခြားအကြောင်းအရာတွေမလိုအပ်တဲ့ဟာတွေထည့်ထားတယ်ကိုကအဲ့ကိုအာယုံစိုက်တယ်မလို့ကိုလောက်ကမေးခွန်းကမေးတဲ့အဖြေကိုစာပိုက်ထဲမှာတွေ့အောင်ရှာရတယ်ကဲအဲ့ဆိုကျွန်တော် skimming scanning နှစ်ခုလုပ်ပြီးသွားပြီဘာကြံသေးလဲဆိုတော့ close reading မှာဒီ reading technique ကိုကိုကစာပြန်စစ်တာပဲဖြစ်ဖြစ်အဖြေကို verify လုပ်ချင်တဲ့အခါမှာပြန်သုံးလို့ရပါတယ်ဒီကြောင်စာပိုက်ရှည်ကိုအသေးစိတ်မေးခွန်းနဲ့တွဲဖက်ပြီး critically analyze လုပ်ပါမယ်ဆိုတော့ကျွန်တော်နဲ့အတူတူပဲလုပ်ကြည့်လိုက်ရအောင်So မေးခွန်းမှာဗာမေးလဲဆိုတော့ what is the main purpose of paragraph 4စာပိုက်နံပါတ်4မှာရှိတဲ့အဓိကရည်ရွယ်ချက်ကဘာလဲဘာလို့ size ရာဒီလိုရေးရလဲအဲ့လိုမေးတာပေါ့နော်ဆိုတော့ဒီမှာ option တွေကိုကြည့်မယ်ဆိုရင်နံပါတ် A က to highlight the setting of the story ပုံမြင်ရဲ့အခန်းကဏ္ဍနေရာပေါ့နော်နံပါတ် B ကကြတော့ to explain the resolution of a conflict ဒီပြဿနာရဲ့ဖြေရှင်းချက်တစ်ခုကိုရှင်းပြခြင်းလို့ narrator ဒီဟာကိုရေးရပေါ့နော် option C မှာဆိုရင် to reveal the motivation of a character ဇာတ်ကောင်တစ်ကောင်ရဲ့ဒီစိတ်ဓာတ်ရဲ့ခွန်အားမြင့်တင်မှုကိုပြောပြချင်တာပေါ့နော်ဒါမှမဟုတ် to illustrate the relationship between two characters စကားနှစ်ကောင်ရဲ့ဆက်ဆံရေးကိုပြသချင်တော့လားကျွန်တော် paragraph 4မှာရှိတဲ့ဟာကိုတွားပြီးတော့ analyze လုပ်ပြီးတော့ဒီအဖြေလေးခုရွေးပြရမယ်တစ်ပိုင်လုံးဖတ်ကြမလို့ paragraph 4ကိုရှာမယ် paragraph 4ကဒီမှာပဲဖြစ်ပါတယ်ဒါကတော့ချင်း1 minute ပေးပါမယ်တက်နိုင်ဆိုခေါ်တာကိုစူးစမ်းပြီးဖြေကြည့်ပါပြီးကြရင်ကျွန်တော်တို့အတူတူဖြေတိုက်ကြည့်ပါမယ်But the next Saturday, when we pulled up in the track, Mr. Marconi came out too and took my father aside. Mr. Marconi ဆိုတဲ့လူကြီးတယောက်ကစနေနေ့မှာကုန်တင်ကားရနဲ့ထွက်လာပြီးတော့ဒီ narrator ရဲ့အဖေကိုပေါ့နော်ဘေးကိုဖယ်ခိုင်းပြီးတော့အမှသူစကားရှန်စပြောတော့ Tell me about this servant, he demanded, leaning toward him aggressively, his back marked a bright purple. ဆိုတော့ဒီမှာပြောရပါတော့ဒီနေပါရဒီ surfing အကြောင်းနဲ့ပတ်သက်ပြီးငါ့ကိုပြောစမ်းပါတဲ့ So lately things has gotten a little easier between them so much so that my father had remarked on it even speculated that his neighbor had decided to bury the hatchet ဒီမှာနောက်ကြလာတော့တဲ့ဒီလိုမျိုးကိစ္စတွေကအစီအမြေချောမွေလာရပေါ့နော်အဲ့တော့ခုနကကျွန်တော်အဖြေကိုကြည့်မယ်ဆိုရင်တစ်ချက်ပြန်ကြည့်မယ်ဆိုရင်ဒီမှာ
to highlight the setting of the story နေရာဒေသကိုအဓိကပြောခြင်းလို့ paragraph 4ကိုရေးထားလားဆိုတော့ဒီမှာပြန်သွားကြည့်မယ်ဆိုရင်ချိန်တော့ပါတယ် next Saturday ဆိုတဲ့ဟာပါတယ်နေရာသူတို့ဘယ်နေရာမှာဖြစ်လဲဆိုတော့ဘာမှမပြောဆိုတော့ဒါကို eliminate ခဏဖယ်ထားလိုက်ဆိုတော့ number B to explain the resolution of a conflict ဒီခုနကနေပါ Mr. Marco အနေနဲ့ဒီ narrator ရဲ့အဖေနဲ့ရန်ဖြစ်တဲ့ဟာကိုဘယ်လိုဖြေရှင်းချက်ပေးလဲဆိုတဲ့ဟာကိုပြောပြခြင်းလဲဟုတ်လားမဟုတ်လားကျွန်တော်ပြန်ကြည့်မယ် paragraph 4မှာအဲ့လိုတော့ထည့်ရေးထားပေမဲ့တိတိကျကျအပြည့်အဝမရေးထားဘူး had gotten a little easier between them so much so that my father had remarked on it အဆင်ပြေသွားပြီလို့ပဲပြောထားတယ်ဒါပေမဲ့ဘယ်လိုမျိုးအဆင်ပြေသွားလဲဆိုတော့တိတိကျကျထည့်မရေးထားဘူး speculating ခံမှန်းတာပဲလို့ပဲပြောထားတယ်တကယ်ဟုတ်လားမဟုတ်လားတော့မသိရတဲ့အတွက်ကျွန်တော် option B ကိုလည်းထည့်ပြီးစဉ်းစားလို့မရအောင်ဆိုတော့ဒါကိုလည်းခဏပေးလိုက်မယ် option B so option C to reveal the motivation of a character ဇာတ်ကောင်တစ်ကောင်ရဲ့စိတ်ဓာတ်ခွန်အားကြံ့ခိုင်မှုပြသခြင်းလို့ဆိုတော့ဟုတ်လားမဟုတ်လားကြည့်မယ်ဆိုဒီမှာက paragraph 4မှာကကျွန်တော်ကြည့်မယ်ဆိုရင်ဇက်ကောင်ကတကောင်နဲ့မဟုတ်နိုင်တိုင်းအဖေပါတယ်နောက်ပြီးတော့ Mr. Marconi ဆိုတဲ့နေပါကြီးပါတယ်ဆိုတော့ဇက်ကောင်ကတကောင်နဲ့မဟုတ်နှစ်ယောက်နောက်ပြီးစိတ်သက်ခွန်အားမြင့်တင်တဲ့အကြောင်းအရာတခုမှမပါဘူးအဲအကြောင်းမလို့ကျွန်တော်တို့ဒီ option C ကိုလည်းရွေးလို့မရဘူးဆိုတော့ကျွန်တော်တို့ကြံတဲ့ဟာ number D to illustrate the relationship between two characters အဲအကြောင်းမလို့ကျွန်တော် number D ကိုရွေးရမှာဖြစ်ပါတယ်ဆိုတော့ number 20ခုနလိုပဲကျွန်တော်ဖတ်ဖို့အချိန်1 minute ပေးမယ်ပြီးကြရင်ကျွန်တော်အဖြေတူတူတိုက်ကြည့်ပါမယ်ဆိုတော့စူးစမ်းပြီးတော့ဖြေကြည့်ပါon paragraph 7 what happened as the ride in the track continue เนาะ so paragraph 7မှာမိတာကကိုနေကမောင်းနေနေပါဆက်ပြလဲဟို option A မှာဆိုရင် the rules become less rigid စီမင်းစည်းကမ်းတွေကတပြေးပြေးတင်းမာမှုတွေလျော့လာပေါ့เนาะ number B က the different rules are compared မတူညီရဲ့စီမင်းစည်းကမ်းချက်တွေကိုနှိုင်းယှဉ်ထားရပေါ့เนาะ number C က the rules become clear to the narrator စီမင်းစည်းကမ်းချက်တွေကဒီ narrator အတွက်ရှင်းလင်းသွားဒီစီမင်းကပါလဲဟိုစီမင်းကပါလဲဆိုပြီး so number D the mother of the narrator adds more rules ဒီ narrator ရဲ့အမေကစီကံချက်အသစ်တွေထပ်မံထည့်သွင်းတယ် paragraph 7ကိုကျွန်တော်တွားကြည့်မယ် scan နဲ့ဒီမှာဖတ်ကြည့်မယ်ဆိုရင် serve လုပ်ဖို့ခွင့်မပြုထားဘူးဆိုတာဘာအကြောင်းပြချက်မှမပေးဘဲနဲ့မလုပ်လို့မရဘူးဆိုပြီးတော့ဒီတိုင်းပဲစီမင်းစီကံထည့်တာပေါ့ narrator အဲ့လိုပြောတယ်တောင်းဆိုရပေါ့နော်ခဏလေးပဲသူတို့ဒီမှာကစားခြင်းနဲ့ပေါ့ serving လုပ်ခြင်းနဲ့ပေါ့ and so it was that we wore my father down သူ့ဘေကိုများမကတောင်းဆိုရပေါ့နော်အတင်းအားတမသူ့ဘေကလည်းမတက်နိုင်ဘဲနဲ့ခွင့်ပြုခဲ့ရတယ်ခုနက option မှာကျွန်တော်တို့မှတ်မိသလောက်တွားဖတ်ကြည့်မယ်ဆိုရင် narrator ရဲ့အမေကစီမင်းစီကံချက်အသစ်တွေထည့်တယ်လို့ပြောတယ်ဒီမှာကြည့်မယ်ဆိုရင် the new rule was no serving the track but that made us miserable ဒီစာကြောင်းမှာဆိုရင်ဘယ်သူထည့်တယ်ဆိုတာဘာမှမပြောထားဘူးနောက်ပြီးတော့ဒီမှာနောက်ဆုံးစာကြောင်းကြည့်မယ်ဆိုရင် narrator ရဲ့အမေကဒီမှာ remind ပေးတာပေါ့နော် view site ပြီးတေးရဆိုဒဏ်ရာရရင်နင့်ဖေကငါ့ကိုအရင်ကုန်စုံမှာဆိုပြီးတော့အဲ့လိုပြောထားတယ် narrator ရဲ့အမေကစီမင်းထုတ်တယ်လို့ဘာမှမပြောထားတဲ့အတွက်ကျွန်တော်တို့ခုနက caution ပြန်ကြည့်မယ်ဆိုရင် caution number 20မှာ option D ကိုရွေးလို့မရပါဘူးဘာလို့ဆိုတော့ဘာမှမပြောထားတဲ့အတွက်ဒါအပြည့်မှန်မဟုတ်ဘူးဆိုတော့ number C ကိုတစ်ချက်ကြည့်ကြအောင် the rules become clear to narrator the rules become clear to narrator ဆိုတော့ဒီ paragraph 7မှာအစရကသူက narrator no serving ဆိုပြီးတော့သူတည်ထားတယ်အစရကရှင်းလင်းပြီးသားထပ်ပြီးရှင်းသွားရဲဆိုတာကိုသူဘာမှသိမပြောထားဘူးဘာလို့လဲဆိုတော့ဒီမှာစီမင်းစီကံအစ်စ်တွေလည်းမထည့်သွင်းထားတယ်လို့ဟို narrator ငါတဘောပေါက်သွားတယ် real life ဆိုတဲ့ keyword လည်းဒီမှာ paragraph 7နဲ့မှာထည့်မထားတဲ့အတွက် option C ကိုလည်းကျွန်တော်တို့သုံးလို့မရဘူးဆိုတော့ကျွန်တော်တို့ကြံခဲ့တာ A နဲ့ B နဲ့ option ပဲကြံတယ်ဆိုတော့ကြည့်ကြအောင် the different rules are compared တဲ့မတူညီတဲ့စီမင်းစီကံတွေကိုနှိုင်းယှဉ်ထားတယ်တဲ့ဒီမှာကြည့်မယ်ဆိုရင်စီမင်းစီကံအစ်စ်လည်းမပါဘူးရှိပြီးသားစီမင်းကိုပဲသူကထပ်ပြီးတော့ပြောထားတာပေါ့နော် no serving to no serving till we are headed back home လို့ပဲပြောထားတယ်ဆိုတော့ဒီမှာတူတဲ့ဟာကို compare လုပ်ထားတယ်လို့မျိုးဖြစ်နေဟို option B မှာကြည့်မယ်ဆိုရင် different မတူတဲ့ဟာပြောတာဆိုတော့ဆက်ညင်ဘက် contradict ဖြစ်နေဆိုတော့ option B ကိုလည်းကျွန်တော်တို့ရွေးလို့မရဘူးကြံခဲ့တဲ့ဟာကြတော့ option A the rules become less rigid စီမင်းညာတပြေးပြေးရုပ်ရော့လာရပေါ့နော်ဆိုတော့ option A က the correct answer ပါဆိုတော့နောက်ဆုံး question တစ်ခုဖတ်ကြည့်မယ်ဆိုတော့ခုနလိုပဲကျွန်တော်ဖတ်ဖို့အချိန်1 minute ပေးမယ်ပြီးကြရင်ကျွန်တော်အဖြေတူတူတိုက်ကြည့်ပါမယ်ဆိုတော့စူးစမ်းပြီးတော့ဖြေကြည့်ပါ
ဒီခုနကစာပိုက်ထဲကစာကြောင်းအတူလေးကိုဒီမှာရွေးထုတ်ထားတာပေါ့နော်ဆိုတော့ question ကမေးတာက based on the sentence what does the word emulate mean emulate ဆိုတဲ့စကားလုံးကဘာကိုဆိုလိုချင်တာလဲပေါ့နော်ဆိုတော့ဒီလို question type ကဘာကိုစမ်းစစ်တာလဲဆိုရင်ကိုယ့်ရဲ့ vocabulary ကဘယ်လောက်ကောင်းလဲပေါ့နော်ဒီလိုမျိုး question type တွေကလည်း real RLA exam မှာမေးတတ်တယ်ကျွန်တော်တို့ကလည်းတစ်ခုပါတယ်ဆိုတော့ emulate ကိုမသိရဲ့တူတွေရှိမယ်ဒါပေမဲ့ကိစ္စမရှိဘူး option ၄ခုတစ်ချက်ကြည့်ကြည့်မယ် distract ion လွှဲတာပေါ့နော်နံပါတ် C က imitate အတူယူတာပေါ့နော် copy ပေါ့နော်ဆိုတော့ B က avoid ဆိုတော့အားလုံးသိရရှောင်တာ A ကကြတော့ teach သင်တာဆိုတော့ emulate ဒီ emulate တလုံးနဲ့ဘာလဲဆိုတာတော့သိမှာမဟုတ်ဘူးဒါပေမဲ့ဒီ context ကိုဖတ်ကြည့်မယ်ဆိုရင်နည်းနည်း clues လေးတွေတဲမစားလေးရတယ်ဆိုတော့ဖတ်ကြည့်မယ် I deeply envy Bobby his self control တဲ့ဒီမှာပြောချင်တာ narrator က Bobby's ရဲ့ self control ကိုအားကြတယ်လို့ပြောတယ် and try my best to emulate him emulate ဒီမှာတွားပြီးတော့ထည့်ကြည့်ပါနော် apply လုပ်ကြည့်ဒီနေရာမှာ emulate distract သူတို့နှစ်ခုအဓိပ္ပာယ်တူမှာစဉ်းစားမတူဘာလို့မတူလဲဆိုတော့ဒီမှာ envy လေအားကြတဲ့ဟာကို ion ဘာလို့လွှဲမှာလဲ right ဆိုတော့ဒီက make sense မဖြစ်ဘူးအဓိပ္ပာယ်မရှိဘူးဆိုတော့ဖယ်လိုက်မယ်နံပါတ် C imitate ဒီအဖြေရဖြစ်နိုင်တယ်မှန်လောက်တယ်ဘာလို့လဲဆိုတော့ဒီမှာ Bobby ရဲ့ self control ကိုအားကြလို့သူလည်းလိုက်လုပ်ချင်တယ်လို့ပြောတာဒါပေမဲ့တခြားအရာကိုတစ်ချက်ကြည့်မယ် B avoid ကရှောင်တာပေါ့နော်ဒီမှာ narrator ကအားကြတယ်ပြောပြီးရှောင်တာတော့မဖြစ်နိုင်ဘူးဒီနံပါတ် D နဲ့သွားပြီးစစ်နေဆိုတော့ B လည်းမဖြစ်နိုင်ဘူး A တင်တာလည်းမဖြစ်နိုင်ဘူးဘာလို့လဲဆိုတော့ဘာလို့တင်မှာလဲအားကြတာအဓိပ္ပာယ်လုံးဝမရှိဘူး right ဆိုတော့ emulate ဆိုတဲ့အဓိပ္ပာယ်က imitate ပေါ့နော်ဆိုတော့ဒီနေရာမှာ context တုံးတာဆိုတော့ option C ကဖြေမှန်ပါ